Your powers are inconsequential compared to mine. Big lady compared to you, right? Just must seem pretty boring compared to Los Angeles. Compared to this, the mob doesn't scare me. စကားပြောတဲ့အခါ compared to ကိုအထာကျကျနဲ့ဘယ်လိုထည့်ပြောရမလဲဆိုတာကိုဒီနေ့ဗီဒီယိုလေးမှာရှင်းပြပေးပါမယ်။သူ့ကိုတော့နှစ်ခုဒါမှမဟုတ်နှစ်ခုထက်ပိုတဲ့အရာတွေရဲ့မတူကွဲပြားမှုတွေကိုနှိုင်းယှဉ်ပြောချင်တဲ့အခါမှာအသုံးပြုလို့ရပါတယ်။ဥပမာကိုတငယ်ချင်းနဲ့တွားလည်ခဲ့ဘူးတဲ့မြို့တွေအကြောင်းပြောနေရဆိုပါစို့။ဒီအချိန်မှာကိုတငယ်ချင်းက How was your trip to Bangkok? ဘန်ကောက်ကိုသွားခဲ့တာအခြေအနေဘယ်လိုလဲ။ဒီလိုမေးလာပြီဆိုရင်တော့ကိုက It was great. Compared to Mandalay, it was more fast-paced and crowded. အရင်မိုက်တယ်ဒါပေမဲ့ Mandalay နဲ့ရှင်ရင်တော့ရှုပ်ရှက်ခတ်ပြီးတော့လူများတယ်ဒီလိုမျိုးပြန်ပြီးတော့ဖြေလို့ရပါတယ် Compared to ကိုမြန်မာလိုဘာသာပြန်ရင်နဲ့ရှင်ရင်တော့ဆိုပြီးတော့အဓိပ္ပာယ်ရပါတယ်ကဲဒါဆိုရင်တော့တကယ်ချင်းတို့အနေနဲ့ Compared to ကို speaking ပြောရင်ဘယ်လိုသုံးရမလဲဆိုတာကိုသိသွားပြီလို့ထင်ပါတယ်ဒါဆိုရင် Compared to ကိုအသုံးပြုပြီးတော့ speaking လေးကိုတစ်ခါလေးလေ့ကျင့်ကြည့်အောင်နော်စာစောင်းလေးတွေကိုနောက်ကနေလိုက်ပြီးတော့ပြောကြည့်ပါ The new smartphone is much lighter compared to my old one အသစ်ဝယ်လာတဲ့ဖုန်းကအရင်ဖုန်းဟောင်းထက်ပိုပြီးတော့ပေါ့တယ် The new smartphone is much lighter compared to my old one အသစ်ဝယ်လာတဲ့ဖုန်းကအရင်ဖုန်းဟောင်းထက်ပိုပြီးတော့ပေါ့တယ် This book is more interesting compared to the one I read last week ငါရှိဘက်ကဖတ်ခဲ့တဲ့စာအုပ်နဲ့ရှင်ဒီစာအုပ်ကပိုပြီးတော့စိတ်ဝင်စားဖို့ကောင်းတယ် This book is more interesting compared to the one I read last week ငါရှိဘက်ကဖတ်ခဲ့တဲ့စာအုပ်နဲ့ရှင်ဒီစာအုပ်ကပိုပြီးတော့စိတ်ဝင်စားဖို့ကောင်းတယ် I prefer hiking compared to swimming because I enjoy being in nature ရေကူးရအထက်တောင်တက်ရတာကိုပိုသဘောကျတယ်ဘာလို့လဲဆိုတော့တဘာဝနဲ့ထိတွေ့ရတော့ပိုပြီးတော့နှစ်သက်လို့ပဲ I prefer hiking compared to swimming because I enjoy being in nature ရေကူးရအထက်တောင်တက်ရတာကိုပိုသဘောကျတယ်ဘာလို့လဲဆိုတော့တဘာဝနဲ့ထိတွေ့ရတော့ပိုပြီးတော့နှစ်သက်လို့ပဲ Cooking at home is cheaper compared to eating out အိမ်မှာချက်စားတာကအပြင်ထွက်စားတာထက်ပိုပြီးတော့ဈေးသက်တာရဲ့ Cooking at home is cheaper compared to eating out အိမ်မှာချက်စားတာကအပြင်ထွက်စားတာထက်ပိုပြီးတော့ဈေးသက်တာရဲ့ Compared to my old job, my new job has better benefits ငါအရင်လုပ်ခဲ့တဲ့အလုပ်နဲ့ရှင်အခုအလုပ်ကပိုပြီးတော့အကျိုးရှိရဲ့ Compared to my old job, my new job has better benefits ငါအရင်လုပ်ခဲ့တဲ့အလုပ်နဲ့ရှင်အခုအလုပ်ကပိုပြီးတော့အကျိုးရှိရဲ့ကဲဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲ See you all again in the next video. Bye bye everyone.